အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်ပရိသတ်တွေဆုံးအပ်သွားရလားအောင်ကာဘောကနေအပြင်းအပြင်းတွန်းပြနေတဲ့ဆယ်လီမဖြူဖြူထွေးရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဖြူဖြူတွေးဆိုတာနဲ့တချိန်ကအသက်ငယ်ငယ်လေးနဲ့အောင်မြင်မှုတွေများစွာရရှိထားတဲ့သူတယောက်ပေါ့ခင်ဗျာသူမဟာအသက်ငယ်သလားဘာသာရေးနဲ့ကန့်ဆိုင်သူတယောက်ပါအလိုအတန်းတွေများစွာကိုလည်းအမှုပညာအကြီးလေးတွေကလှူဒန်းခဲ့ပါတယ်နိုင်ငံရေးအခြေအနေတွေဖြစ်ပြီးပြည်သက်တွေနဲ့ဝေးကွာတာပါလူမှုကွန်ရက်မှာပြတ်ကွယ်နေကြတာကြားခဲ့ပါပြီအရင်ကကျောင်းသားတွေများစွာရိုက်ခုခဲ့ပေမဲ့အခုဆိုရင်တော့ငြိမ်းနေခဲ့ပါပြီတစားတစားနေတော့လူမှုကွန်ရက်မှာပုံလေးတွေပြန်တင်လာခဲ့ပါတယ်ခုဆိုရင်လဲသူမရဲ့ဗီဒီယိုလေးတစ်ခုကြောင့်ပြည်သက်တွေကြားပြောခံနေရတာပါပုံလေးတစ်ခုမှာလူတွေများကြီးရှေ့ကပြခဲ့တာပဲဖြစ်ပါတယ်ဘလို့တော့ပုံတင်ကပြခဲ့လဲဆိုတာကတော့ဗီဒီယိုလေးကိုကြည့်ပြီးအားပေးကြကြပါအောင်ခင်ဗျာ